ရှမ်းကုန်းတိုင်းဒေသကြီးတွင်အရှင်ပြင်းမောင်းနေနေတဲ့ပြိုင်ကားတွေစီကမ်းမဲ့မော်တော်ယာဉ်တွေနဲ့ဥပဒေအရညီညွတ်မှုမရှိတဲ့မော်တော်ယာဉ်တွေကိုလမ်းမကြီးတွေမှာဖေဗရူလာဒုတိယပတ်ကစတဲ့ကစီမံချက်နဲ့စောင့်ကြည့်စစ်ဆေးဖမ်းဆီးမှုတွေပြုလုပ်နေတယ်လို့ရှင်းနေရတဲ့ဖွဲ့မှတည်ရပါတယ်။ဒီလိုစီမံချက်နဲ့စောင့်ကြည့်စစ်ဆေးဖမ်းဆီးမှုတွေရှိနေပေမဲ့အရှင်ပြင်းမောင်းန
ဒီကိစ္စကိုစီကံပြရင်တွေရှိလာတဲ့အပြင်မင်းမဲဆိုင်ဆန်တဲ့ဖြစ်စဉ်မျိုးတွေထိပါရှိလာတဲ့အတွက်ဟန်တောင်းမှုအေးအေးယူမှုတွေပြုလုပ်နိုင်မှုဖြစ်တယ်လို့ဆိုပါတယ်။ဖန်ဆီးမှုတွေပြုလုပ်တဲ့အတွက်ဆက်စဲနေတဲ့လမ်းကြောင်းတွေပေါ်မှာမမောင်းတော့ပဲရှောင်ကွဲမောင်းနေမှုတွေရှိလာတာကြောင့်ဌာနပေါင်းစုံပါဝင်တဲ့ပူးပေါင်းဆက်စဲရေးအဖွဲ့ကရွှေလျားရှောင်တခင်ဖန်ဆီးဆက်စဲ
ဒီကနေ့ဖေဖော်ဝါရီလ26ရက်နေ့ကပြည်လမ်းပေါ်မှာဖြစ်ပွားခဲ့တဲ့အငှားရှင်မောင်းကိုပြိုင်ငှား၅စီးနဲ့ဝင်းရံကဝိုင်းဝန်းရိုက်နှက်မှုဖြစ်ပွားခဲ့ပြီးနောက်ပိုင်းမှာအခုလိုအရှင်ပြင်းမောင်းနေတဲ့ပြိုင်ငှားတွေနဲ့စီကမ်းမဲ့ရှင်တွေကိုစောင့်ကြည့်စစ်ဆေးဖမ်းဆီးမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။